ဟယ်လိုအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဆန်ဆောင်အတိတ်ထွက်ရှိကြတဲ့ဆန်ဆောင်ဂလက်ဆီ Z Flip3 5G နဲ့Z Flip3 5G တို့ကိုမိတ်ဆက်ပြတတ်ပေးသွားမှာပဲဖြစ်ပါတယ်ဗျာ ဆန်ဆောင် Galaxy Z Flip3 လေးရဲ့ main screen ဆိုရင် 6.5 inch ရှိမယ် ဒါလေးကိုမှ F4 လေးပြုလုပ်လိုက်မယ်ဆိုရင် ဟို 7.6 inches display ခံစားရမယ် အဲ့ဒါမှ 120 ရဲ့ display အသုံးပြုပေးထားရဆိုတဲ့အတွက်ကြောင့် surface smoothness ကတော်တော်လေးမိုက် game ဆောင်မဲ့သူတွေအတွက်လည်း အဆင်ပြေရဲ့ တကယ်လို့ screen ကြီးကြီးနဲ့ video ကြီးရုပ်ရှင်ကြီး လုံးမဲ့ဆိုတော့တော်တော်လေးကိုမိုက်ဆန်ဆောင်ဂလက်ဆီ Z Fold3မှာမာတီတက်စကင်ကိုအက်ပလီကေးရှင်းသုံးမျိုးထိခွဲသုံးလို့ရဆိုတဲ့အတွက်ကြောင့်တော်တော်လေးကိုအဆင်ပြေရယ်မီတင်တက်နေရင်လည်းအက်စပန်လေးနဲ့နှုတ်ပမ်းမှန်မလားဒါမှမဟုတ်ကျွန်တော်တို့ဂိုကေးရနေပဲကူတိကျင်တာလေးကိုပဲရှာမလားတော်တော်လေးကိုမိုက်တယ်ဖီချာလေးလို့ပြောလို့ရရပြဆန်ဆောင်ဂလက်ဆီ Z Flip3လေးနဲ့ဘီဇနက်မီတီတွေပဲတက်တက်ဓာတ်ပုံဗီဒီယိုတွေပဲရရဒီလိုထောင်ထားလို့ရတဲ့အနေအထားဖြစ်လေးဖြစ်တယ်ဆိုတဲ့အတွက်ကြောင့်တော်တော်လေးကိုသုံးရအဆင်ပြေရယ်မီတင်တက်နေရင်လည်းအက်စပန်လေးနဲ့နှုတ်ပမ်းမှန်မလားဒါမှမဟုတ်ကျွန်တော်တို့ဂိုကေးရနေပဲကူတိကျင်တာလေးကိုပဲရှာမလားတော်တော်လေးကိုမိုက်တယ်ဖီချာလေးလို့ပြောလို့ရရပြဆန်ဆောင်ဂလက်ဆီ Z Flip3လေးနဲ့ဘီဇနက်မီတီတွေပဲတက်တက်ဓာတ်ပုံဗီဒီယိုတွေပဲရရဒီလိုထောင်ထားလို့ရတဲ့အနေအထားဖြစ်လေးဖြစ်တယ်ဆိုတဲ့အတွက်ကြောင့်တော်တော်လေးကိုသုံးရအဆင်ပြေရယ်မီတင်တက်နေရင်လည်းအက်စပန်လေးနဲ့နှုတ်ပမ်းမှန်မလားဒါမှမဟုတ်ကျွန်တော်တို့ဂိုကေးရနေပဲကူတိကျင်တာလေးကိုပဲရှာမလားတော်တော်လေးကိုမိုက်တယ်ဖီချာလေးလို့ပြောလို့ရရပြဆန်ဆောင်ဂလက်ဆီ Z Flip3လေးနဲ့ဘီဇနက်မီတီတွေပဲတက်တက်ဓာတ်ပုံဗီဒီယိုတွေပဲရရဒီလိုထောင်ထားလို့ရတဲ့အနေအထားဖြစ်လေးဖြစ်တယ်ဆိုတဲ့အတွက်ကြောင့်တော်တော်လေးကိုသုံးရအဆင်ပြေရယ်မီတင်တက်နေရင်လည်းအက်စပန်လေးနဲ့နှုတ်ပမ်းမှန်မလားဒါမှမဟုတ်ကျွန်တော်တို့ဂိုကေးရနေပဲကူတိကျင်တာလေးကိုပဲရှာမလားတော်တော်လေးကိုမိုက်တယ်ဖီချာလေးလို့ပြောလို့ရရပြဆန်ဆောင်ဂလက်ဆီ Z Flip3လေးနဲ့ဘီဇနက်မီတီတွေပဲတက်တက်ဓာတ်ပုံဗီဒီယိုတွေပဲရရဒီလိုထောင်ထားလို့ရတဲ့အနေအထားဖြစ်လေးဖြစ်တယ်ဆိုတဲ့အတွက်ကြောင့်တော်တော်လေးကိုသုံးရအဆင်ပြေရယ်မီတင်တက်နေရင်လည်းအက်စပန်လေးနဲ့နှုတ်ပမ်းမှန်မလားဒါမှမဟုတ်ကျွန်တော်တို့ဂိုကေးရနေပဲကူတိကျင်တာလေးကိုပဲရှာမလားတော်တော်လေးကိုမိုက်တယ်ဖီချာလေးလို့ပြောလို့ရရပြဆန်ဆောင်ဂလက်ဆီ Z Flip3လေးနဲ့ဘီဇနက်မီတီတွေပဲတက်တက်
တဲ့အတွက်ကြောင့်တော်တော်လေးကိုမိုက်တယ်ဗျဒီဖုန်းလေးတွေကိုစက်တင်ဘာလ17ရက်နေ့ထိနောက်ဆုံးထားပြီး Pre order demand တွေကို Galaxy Z Flip3 5G အတွက် S Pen ဘာရဲ့ Flip Cover လေးနဲ့ Galaxy Pad Pro Z Flip3 5G အတွက် Clear Cover လေးနဲ့ Galaxy Pad Pro ကိုလက်ဆောင်ပေးသွားမှာပဲဖြစ်ပါတယ်ဗျနောက်ထပ်ထူးခြားတဲ့အစီအစဉ်လေးတစ်ခုရှိရဲပထမတစ်ခုအနေနဲ့ကငွေသားသုံးမပြည့်ကျင်တဲ့ကစ္စတမာများအတွက် 100% mobile banking နဲ့ပေးချေလို့ရမှာဖြစ်ပြီးငွေသားအတွက်လုံးဝစိတ်ပူကြမလို့တော့ဘူးနောက်တစ်ခုကကြတော့လက်ရှိသုံးပြည့်နေတဲ့ဖုန်းက SD မှာဆိုရင် S10 နဲ့အထက် Note 3မှာဆိုရင် Note 8 Note 9နဲ့အထက်ဖုန်းတွေကိုအလဲထက်ပြုလုပ်ပြီး Priority တင်မဲ့သူတွေအတွက်ဖုန်းဟောင်းတန်ဖိုးအပြင်အထူးလျှော့ဈေးအနေနဲ့ Galaxy Z Fold3 5G အတွက်3သိန်း discount Z Flip3 5G အတွက်နတ်သိန်း discount ကိုထပ်မံပေးသွားမှာပဲဖြစ်ပါတယ်ဒီအစီအစဉ်လေးကအရေးတော်ကန့်သတ်ထားရဆိုတဲ့အတွက်အမြန်ဆုံး priority မှုဖိတ်ခေါ်လိုက်ပါတယ်ဗျ